အင်နောက်ဖေးဈေးဆိုင်တဲဆိုတာရှေ့လူကြီးတွေပြောခဲ့တဲ့ဆိုရစကားတကယ်တော့လိုက်နာကျင့်သုံးစရာလေးထားစရာလွန်ကောင်းတဲ့အမှားစကားတစ်ခုဖြစ်ပါတယ်အင်နောက်ဖေးဈေးဆိုင်တဲဆိုတာကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားအနေနဲ့မြို့ပြကွက်ကွက်ကလေးတချို့ကလွယ်လို့ကျန်သောကြီးလက်နေစင်ကြေဘုံနေတော်ရော်တော်ဒေတာမှာနေတဲ့ပြည်သူတွေနေနေရမြေအပိုရှံမြောင်များရှိပါတယ်သူတို့ပြင်ကျွန်တော်တို့မှာနေအောင်ကြီးအရှံပဲရတယ်ရေကျူတော်တော်များများဟာအရှံပဲရတယ်စနစ်ကျနာတဲ့နိုင်ငံတော်အဆင့်စီမံကိန်းကြီးတွေနဲ့ဒါကျွန်တော်တို့တော်လိုင်းပြီးတဲ့နောက်တန်လင်းမြေကြီးဖြစ်စီ ARE မြေကြီးချင်းနှင်းမြေကြီးဖြစ်စီမြဝပြည်အလဲပိုင်းဒေတာကိုကြီးမားတဲ့တူမြောင်ကြီးတွေနဲ့ဟိုးအထက်ဖက်နေရာတော့ရှော့တွေ့ပြီးတော့အညာဒေတာကိုဒါရေချံပဲပေးနိုင်မယ်ဆိုရင်တဲကန်နေရာဖြစ်လူဆဲဆဲအညာဒေတာဟာစိတ်လန်းစုပြေတဲ့ပျော်ရွှင်တာယာတဲ့နေရာကြီးတစ်ခုဖြစ်လာနိုင်စရာရှိပါတယ်ဒီကြည့်လေကျွန်တော်တို့စိတ်ကူးပြင်ဆင်ထားဖို့လိုပါတယ်အဲ့တော့အင်နောဖေးဈေးဆိုင်တဲဆိုတဲ့အကြောင်းဆက်သွားရအောင်ကျွန်တော်တို့ရှိမှာမြေကြီးပေါ်ပါတယ်နေအောင်ကြီးတစ်နှစ်မှာ10လ9လ10လတစ်နှစ်ပတ်နေပါတစ်နှစ်ပတ်လုံးနေပါရရှိပါတယ်ကောင်းစွာရရှိပါတယ်ရေကျူပေါ်လျံကျွဲပေါ်ပါတယ်အခုဒါဆိုရင်ကျွန်တော်ရောက်ရှိနေတဲ့အခုလွန်မြောက်ဒေသနေရာလေးမှာကျွန်တော်ဘယ်လောက်ထိစီးဆက်ချွေတာပြီးကျင်တော့ရလဲဆိုရင်ကျွန်တော်စားတဲ့ဟင်းချက်ပြုတ်တဲ့အခါမှာမိတိဟင်းလျာအပိုးအချံမှငါကောင်းမဖြစ်ဖြစ်ပဇွန်ကောင်းမဖြစ်ဖြစ်ခုတ်ထလိုက်တဲ့ထိပ်ပိုင်းလေးတွေဖြစ်ဖြစ်အာလူးနော်လိုက်တဲ့ခုံဝါဖြစ်ဖြစ်လုံးဝကျွန်တော်မဆုံးဖြစ်ပါဘူးကျွန်တော်စိုက်တဲ့အပင်လေးတွေဘေးနားမှာရေတံဘူးလေးတွေကိုထိပ်ဖြတ်ဖင်ဖြတ်ပြီးတော့ကျွန်တော်ကမြှုပ်ထားပါတယ်ไอ้เท่าไอ้ซาจินซาจันนี่ดิอะตางางาก็ล้วยโลปอเนาะอะตางาก็ป่วยสิตက်มาဆိုလို့ဒီကြတကံဖြစ်မြုပ်တယ်ဟင်းนี่ရွှေအကျွန်းကြံနေမှန်းသမ ्या ကိုကျွန်တော်အဲ့ဒီမှာထည့်ပါတယ်နောက်တစ်ခါပကံစီဦးစီခွက်စီတယ်ပထမဆုံးစားပြီးတဲ့ซาจินซาจันအကြီးကိုအနားချင်းဘူးတူဘူးထဲမှာထည့်တော့နောက်တစ်ခါထက်ချင်းဘူးတူကောင်ကထည့်တော့ပြီးတော့မှဆက်ပြန်နဲ့စီးတဲ့အကြီးကိုမှကျွန်တော်ကဆွန့်ပြစ်ပစ္စည်းဖြစ်ဆွတ်มาတယ်အဲ့ဒီစီးတဲ့ရေကအစနောက်ဆုံးခိုင်ရင်ရင်ကတော့ပါရဲ့ကျွန်တော်ဆွန့်တဲ့ကျင်ငယ်ရေယူရင်းကစားမှအဆုံးချုပ်မခံပါဘူးအားလုံးကိုတူလောင်ပြီးတော့အပင်ချေရင်းမှာပဲကျွန်တော်တို့လောင်ပါတယ်ယူရီးယားမျောစာပါပဲအဲ့တော့နေအောင်ကြီးလကားရတယ်ကိုစွန့်တဲ့ရေကိုတော့မတုံးတော့တဲ့ဒီစွန့်ပြပစ္စည်းဘေးတွက်ဟင်းကျွင်းဟင်းကျန်အသားနာတို့မျောစာဖြစ်အပင်ချေမှာကျွတော့အပင်နဲ့တန်ပါတယ်တန်တော့ကအင်းအင်တာဖေးဈေးဆိုင်တယ်မိသားစုတစုအတွက်စားဝတ်နေရေအထောက်အကူအများကြီးဖြစ်ပါတယ်ဒါအခုကျွန်တော်တို့ရဲ့ဘူးတီလေးဒီနေ့ဘူးတီနဲ့အဲဟင်းအာလူရင်းလေးနဲ့ပဲဟင်းလေးနဲ့ကျွန်တော်ချက်ပါမယ်ဒီနေ့ကဒီဇင်ဘာလ15ရက်နေ့2023ခုနှစ်ဖြစ်ပါတယ်